မြန်မာနိုင်ငံသူနိုင်ငံသားပေါင်းဘေးအနေရဲ့တွေ့ကကင်ဝေးပြီးကိုယ်စိတ်နှပါလုံခြုံအေးချမ်းကြပါစေလို့ PPTV ဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။ခုချိန်ကဆလို PPTV သတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျမကတော့နေကြည့်ပါရှင်။ဒီကနေ့အော်တိုဘားလ2ရက်နေ့ဗိုလ်ဖုန်းတွေအတွက်တင်ဆက်ပေးခြင်းတဲ့သတင်းကောင်းစင်တွေကတော့အသင်းအဖွဲ့မှတ်ပုံတွေထုတ်ပေးရေးဗဟိုကော်မတီစီဝေးပြုလုပ်ခဲ့တဲ့သတင်းတောင်ခရိုင်မှတ်တည်တရင်တရင်အမှတ်353အခြေခံစစ်ပညာသင်တန်းစင်ပွဲပြုလုပ်ခဲ့တဲ့သတင်းအချင်းထောင်တွေထဲမှာစေဝါကူတာမှုလုံလောက်အောင်မရရှိရတဲ့အတွက်2024ခုနှစ်အတွင်းရဲစီဗီယံတပ်ဦးနိုင်ငံရေးအချင်းကျ12ဦးကြဆုံးခဲ့တဲ့သတင်းနေဦးဆရာအတက်ပညာတက္ကသိုလ်ကမန္တလေးတိုင်းအတွင်းရေပေးသင့်နေတဲ့နေရာတွေကိုအရောက်ထောက်ပံ့ခဲ့တဲ့တဲ့ဗုဒ္ဓလင်းမြို့တိုက်ပွဲမှာအကြမ်းဖက်စစ်သား35ဦးသေဆုံးခဲ့ပြီးတော့43ဦးအရှိဖမ်းဆီးရမိခဲ့တဲ့တဲ့နဲ့ဒီနေ့အတွက်မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်ဒေါ်လေးစနာပြလူထုတပိတ်တွင်နေပဲဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးခြင်းတဲ့တွင်ကတော့အတင်းအဖွဲ့မှတ်ပုံတွေထုတ်ပေးဗဟိုကော်မတီစီဝေးပြုလုပ်ခဲ့တဲ့တွင်ပေါင်းမြသောညီညွတ်ရေးဆိုရာအတင်းအဖွဲ့မှတ်ပုံတင်ထုတ်ပေးဗဟိုကော်မတီစီဝေးကိုအော်တိုဘာလာတရက်လေးမိုးလွယ်တနားရီမှာပြုလုပ်ခဲ့ကြပါတယ်အစီဝေးမှာအတင်းအဖွဲ့မှတ်ပုံတင်စစ်စီဗဟိုကော်မတီဥက္ကရာပြည်ထောင်စုလွှမ်းမှုကြီးကြပ်ရေးဝန်ကြီးဌာနပြည်အောင်စုဝန်ကြီးဦးလွန်ကိုလည်းရဲ့ဆွေးနွေးမှုနဲ့စတင်ခဲ့ပါတယ်ဆက်လက်ပြီးတော့ပြည်ထောင်စုလွှမ်းမှုကြီးကြပ်ရေးဝန်ကြီးဌာနတွဲဖက်အတွင်းဝင်မှာအတင်းအဖွဲ့မှတ်ပုံတင်လက်မှတ်ထုတ်ပေးထားမှုအချိန်နဲ့ရခိုင်အစည်းအဝေးမှာရှေ့လုပ်ငန်းစီများကိုရှင်းလင်းတင်ပြခဲ့ပါတယ်။အဲဒီနောက်အသင်းဖွဲ့မှတ်ပုံတင်ထုတ်ပေးရေးဗဟိုကော်မတီဖွဲ့ဝင်ပြည်အောင်စုဝင်ကြီးများအသင်းဖွဲ့မှတ်ပုံတင်စစ်ဆေးလုပ်ငန်းဖွဲ့ဝင်အမြဲတမ်းတွင်းဝင်များမှအသင်းဖွဲ့မှတ်ပုံတင်ခြင်းဆိုင်ရာလုပ်ငန်းများနဲ့ပတ်သက်တဲ့ဖြည့်ဆို့ပြင်ဆင်ဆောင်ရွက်ရမယ့်ကိစ္စရပ်များအစိုးရနဲ့အသင်းဖွဲ့များကြားချိန်ဆဆောင်ရွက်နိုင်ရန်ကိစ္စရပ်များဆက်လက်ဆောင်ရွက်သွားရမယ့်လုပ်ငန်းစီများအတီးတီးဆွေးနွေးခဲ့ကြပါတယ်။အဆိုပါတွေ့ဆုံပွဲကိုပြည်အောင်စုဝင်ကြီးဦးလွန်ကိုလည်းဦးဆောင်ကပြည်အောင်စုဝင်ကြီးများအမြဲတမ်းတွင်ဝင်များတွဲဖက်တွင်ဝင်များတက်ရောက်ခဲ့ကြတယ်လို့ပြည်ထောင်နှင့်လူမှုကြီးကြေးဝင်ကြီးဌာနကသတင်းထုတ်ပြန်ထားပါတယ်ဆလတ်တင်ဆက်ပေးခြင်းတဲ့တရင်ကတော့တောင်ငူခရိုင်မှတ်တည်တရေတရေအမှတ်353အခြေခံစစ်ပညာသင်တန်းစင်ပွဲပြုလုပ်ခဲ့တဲ့တရင်ကိုတင်ဆက်ပေးခြင်းပါတယ်တောင်ငူခရိုင်မှတ်တည်တရေတရေအမှတ်353အခြေခံစစ်ပညာသင်တန်းစင်ပွဲအခမ်းအနားကိုပြုလုပ်ခဲ့တယ်လို့မင်းကထုတ်ပြန်လိုက်ပါတယ်ပြည်သူ့ကာကွယ်ရေးတပ်မတော် PDF တောင်ပိုင်းတိုင်းစစ်သေးတာအမှတ်နှစ်စစ်သေးတာအခွဲတောင်ငူခရိုင်အမှတ်တည်တရေတရေအမှတ်353ရဲ့အပတ်စဉ်တင်ပြဆောင်2024အခြေခံစစ်ပညာသင်တန်းစင်ပွဲခန်းနာပုံရိပ်တွေကိုတောင်ပိုင်းတိုင်းစစ်သေးတာအမှတ်နှစ်စစ်သေးတာခွဲကထုတ်ပြန်ခဲ့ပါတယ်ဆလတ်ဆက်ပေးခြင်းတဲ့တွင်ကတော့ကျင်းထောင်တွေမှာစေဝါကူတာမှုလုံလောက်အောင်မရရှိတဲ့အတွက်2024ခုနှစ်အတွင်းရဲစီဒီအတူနိုင်ငံရေးချင်းကျ12ဦးကြဆုံးခဲ့တဲ့တွင်ကိုတင်ဆက်ပေးခြင်းပါတယ်။အကြမ်းဖက်စစ်ကောင်စီလက်အောက်ခံအကျဉ်းဦးစီးဌာနလက်အောက်ရှိအကျဉ်းထောင်တွေမှာစေဝါကူတာမှုလုံလောက်အောင်မရရှိတဲ့အတွက်2024ခုနှစ်ဇန်နဝါရီလကနေစက်တင်ဘာလအတွင်းရဲစီဒီအတူနိုင်ငံရေးချင်းသား9ဦးနဲ့အကျဉ်းသူ2ဦးတို့ထောင်တွင်းကြဆုံးခဲ့တယ်လို့သိရပါတယ်။စေဝါလုံလောက်မှုနဲ့စေအဝင်လုံလောက်မှုမရှိတဲ့အတွက်အချင်းထောင်စေယုံတွေဟာနိုင်ငံရေးကျင်းသားတွေမသေးဆုံးခင်ယာယီထားရှိတဲ့နေရာများအဖြစ်ဆက်ရှိနေဆဲဖြစ်တယ်လို့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးကျင်းသားများကွန်ရက်ကဒီကနေ့မှထုတ်ပြန်လိုက်ပါတယ်ကြိုင်မရောအချင်းထောင်မှာနိုင်ငံရေးအချင်းသား2ဦးကြဆုံးခဲ့ပြီးတော့မကွေးထောင်မှာနိုင်ငံရေးအချင်းသူ2ဦးကြဆုံးခဲ့တယ်လို့သိရပါတယ်ကလေးချင်းထောင်မှာနိုင်ငံရေးချင်းသား2ဦးကြဆုံးခဲ့ပြီးတော့မန္တလေးဥပုတောင်ထောင်မှာနိုင်ငံရေးချင်းသူ2ဦးတို့ထောင်တွင်းအသက်ပေးခဲ့ရတယ်လို့ဆိုပါတယ်တိုင်ဦးချင်းထောင်မှာနိုင်ငံရေးချင်းသား3ဦးအင်းစိန်ထောင်မှာနိုင်ငံရေးချင်းသား2ဦးကြဆုံးခဲ့ကတထုံထောင်မှာနိုင်ငံရေးချင်းသား2ဦးတရက်ထောင်မှာရဲစီကန်းနဲ့မတရားဖမ်းဆီးခံထားရတဲ့ရဲစီဒီအန်2ဦးတို့ကြဆုံးခဲ့တယ်လို့သိပေးထားပါတယ်နောက်ထပ်တင်ဆက်ပေးခြင်းတဲ့တွင်ကတော့ຫນွေဦးဆရာအတတ်ပညာတက္ကသိုလ်ကမယ်လီတာရဲ့တွင်ရှေးပေးတင်နေတဲ့နေရာတွေကိုသွားရောက်ထောက်ပံ့ခဲ့တဲ့တွင်မှာမယ်လီတာရဲ့တွင်ကရှေးပေးတင်ခဲ့တဲ့ခြေရွာတွေကိုຫນွေဦးဆရာအတတ်ပညာတက္ကသိုလ်ကဆရာမကျောင်းသူကျောင်းသားများစုပေါင်းပြီးတော့သွားရောက်ထောက်ပံ့ခဲ့တယ်လို့ Spring Normal University တက်ရောက်နေတဲ့ update က PPTV ကိုပြောပါတယ်ကျမတို့ຫນွေဦးဆရာအတတ်ပညာတက္ကသိုလ်ကရှေးပေးမှာပါဝင်ကူညီပေးခြင်းတဲ့အတွက်စစ်ပေးရှောင်တဲ့အခြားလိုအပ်နေတဲ့နေရာတွေလှူဖို့ဆို
ုပ်ပြီးတော့ထထားတဲ့ရန်ပုံငွေကရှိနေတာနဲ့အဲ့ဒီငွေလေးကိုရှေ့ပေးရအတွက်မတီးပြီးတော့ရတဲ့အလူငွေလေးကိုအခုလိုမျိုးလှုပ်ဖြည့်ခဲ့တာလို့တင်လန်းသူ FD ကပြောပါတယ်။မယ်လီတိုင်းတဲကရှေ့ပေးတန်ခန်းစားနေရတဲ့ခြေရွာ၂ရွာကိုစက်တင်ဘာလ28ရက်နေ့မှာတစ်ကြိမ်စက်တင်ဘာလ29ရက်နေ့မှာတစ်ကြိမ်နှစ်ကြိမ်သွားရောက်ထောက်ပံ့ခဲ့တယ်လို့သိရပါတယ်။စက်တင်ဘာလ28ရက်နေ့ကသွားရောက်ထောက်ပံ့ခဲ့တဲ့အင်ဂျီ300ကျော်ရှိတဲ့ခြေရွာလေးကိုအိတ်တိန်လေးကျဲဦး၅လုံးနှုန်းအိတ်စစ်ပေးဝေခဲ့တယ်လို့ဆိုပါတယ်။ဒုတိယကြိမ်ထောက်ပံ့မှုမှာအခြားလူရှင်များပါစုပေါင်းပါဝင်ခဲ့ပြီးတော့စက်တင်ဘာလ29ရက်နေ့မှာအင်ဂျီ900ကျော်ရှိတဲ့ခြေရွာလေးကိုဆန်းရှည်တန်မှုဆက်ပြမှုဆက်ပြခဲ့ဆိုရာမီလုံးအဝိစားတချို့ဆေးဖျောင်းတိုင်းမြေကျင်းမိဖို့ကြောင့်သုံးပစ္စည်းတွေပေးပို့ခဲ့တယ်လို့ပြောပါတယ်။အချို့လူရှင်တွေကစာအိတ်တွေနဲ့ပတ်စံတွေထည့်ပြီးတော့တက်ကြီးရွယ်ဦးများအတွက်တသက်ထောက်ပံ့ပေးခဲ့တာတွေရှိတယ်လို့သိရပါတယ်။အခုလက်ရှိရေပေးရအတွက်ကျေးရွာ200ကိုလှူဒန်းခဲ့ပြီးတော့အလွန်ငွေထက်ဝင်နေသူတွေကိုထပ်ရှိလာလေးရသလောက်ကိုနောက်ထပ်ရေပေးသည့်ပြည်သူတွေစီပြန်လှူသွားမှာဖြစ်တယ်လို့ဖော်ပြထားပါတယ်။ဆလဒက်ဆပ်ပေးရှင်တဲ့တရင်ကလို့ဘုဒ္ဓလီမျိုးတိုက်ပွဲမှာအကျန်းဖက်စစ်သားအကျန်းဖက်စစ်သား35ဦးတိဆုံပြီးတော့43ဦးရှေ့ဖမ်းမိရတဲ့တရင်ကိုတိဆက်ပေးခြင်းပါတယ်စကိုင်းတိုင်းဘူတလေးမျိုးကုရိုယာမှာရှိတဲ့ဂျက်ဖက်စစ်တရဲ့စကန်ကုန်းကိုစစ်ကူလာပြီးတော့ပြန်လည်ဆုတ်ခွာလာတဲ့အင်အား80ကျော်ပါအဂျက်ဖက်စစ်ကြောင်းကိုပြည်သူ့ကာကွယ်ပူပေါင်းတပ်ဖွဲ့တွေကတိုက်ခိုက်ခဲ့ရာဂျက်ဖက်စစ်သား35ဦးသေဆုံးပြီးတော့43ဦးကိုအရှေ့ဖမ်းမိရခဲ့တယ်လို့မော်ရခရိုင်အမှတ်20တရဲ့ POB ပဒလိုင်းရုံအော်ဘူတလင်ကထုတ်ပြန်လိုက်ပါတယ်စက်တင်ဘာလ30ရက်နေ့ကဘူတလင်ကူတော်လန်တဝက်မှာဖြစ်ပွားခဲ့တာဖြစ်ပြီးတော့9နိုင်ကြာတိုက်ပွဲဖြစ်ပွားခဲ့တာပါ ထိတွေ့တိုက်ပွဲဖြစ်ပွားနေချိန်မှာအကြမ်းဖက်စစ်တပ်ကဂျက်ဖိုက်တာနဲ့လေကြောင်းပစ်ကူအပြင်းထန်တိုက်ခိုက်ခုခံပေးမယ်လဲတော်လိုင်းတပ်တွေဘက်ကထိခိုက်မရှိပေအကြမ်းဖက်စစ်ကောင်စီဘက်ကသာအထိနာခဲ့တယ်လို့ဆိုပါတယ်တိုက်ပွဲအတွင်းအကြမ်းဖက်စစ်သားဘက်ကအကြမ်းဖက်တပ်သား35ဦးကျော်တေဆုံးခဲ့ပြီးတော့43ဦးကိုအရှေ့ဖမ်းဆီးရမိကပစ္စတိုတလက်လက်နက်ငယ်54လက်60မမစိန်ပြောင်းနှစ်လက်ဒရုန်း3စီးဂျမ်းမာဆက်နှလုံးနဲ့အတူဆက်ဆက်ခရံပစ္စည်းအများအများလက်ရဖမ်းဆီးရမိခဲ့တယ်လို့ဖော်ပြထားပါတယ်ဘူတလီမျိုးနဲ့ကုရော်ယာရှိအကျန်းဖက်စစ်တပ်ရဲ့စခန်းကုန်းကိုစက်တင်ဘာလ20ရက်နေ့မှာမော်ယာခရိုင်အမှတ်20တရေးနဲ့အတူမာမိတ်တော်လေးပူပေါင်းတပ်စုတွေကမနက်9နာရီမှနေ့လယ်2နာရီထိတိုက်ပွဲ9နာရီကြာဖြစ်ပွားခဲ့ပြီးတော့စခန်းသိမ်းတိုက်ပွဲဆင်နွှဲနိုင်ခဲ့တယ်လို့ဆိုပါတယ်စကန်နိုင်တိုက်ပွဲတွင်ဂျက်ဖက်စစ်တပ်ကဂျက်ဖိုက်တာနဲ့လေကြောင်းပစ်ကူ12ချိန်တီတီအပြင်းအထန်တိုက်ခိုက်ခဲ့ပြီးတော့ဘူတလင်မျိုးမှလည်းအင်အား80ကျော်မြေပြင်စစ်ကူလာခဲ့တာကြောင့်တော်လေးတပ်ပေါင်းစုတွေမှဆုတ်ခွာပေးခဲ့ရတယ်လို့ဖော်ပြထားပါတယ်။စကန်နိုင်တိုက်ပွဲတွင် POB တပ်ရင်းမှရဲဘော်တအူအခြားမဟာမိတ်တပ်ဖွဲ့မှတအူစုစုပေါင်းပြည်သူ့ကာကွယ်ရဲဘော်2ဦးအသက်ပေးလူခဲ့ရတယ်လို့ဆိုပါတယ်။အဆိုပါတိုက်ပွဲတွေကိုမုံရွာခရိုင်အမှတ်20တပ်ရင်းနဲ့အတူ UNS ရဲမပေးတပ်ပေါင်းစုစစ်ကြောဘူတလီမျိုးနဲ့ပါကဖာ SAA အကြောင်းသားတက် MPD ဘူတလီမိုဘိုင်းတီ FRM မုံရခရိုင်ပြူဟာ66 19 21 26 VLA BND ရဲ့96ဆိုကြရွှေဘူခရိုင်တရေ92ရေဦးပါကဖာတပိပါကဖာဘူတလီမျိုးနဲ့ပါလာဖာ KUGF KU ပြည်သူလူမိုက်လိုကိုအဖွဲ့မုံရခရိုင်တရေရှေ Golden Browser လိုကဲအရာတော်နဲ့မိထီလာဒရုန်းအဖွဲ့များရွှေဘူပါကဖာဒရုန်းအဖွဲ့UAF ဒရုန်းတပ်ဖွဲ့များ SSD ရဲ့ဒရုန်းအဖွဲ့ချင်းတွင်ဗရာတာဒရုန်းအဖွဲ့နဲ့အခြားမဟာမိတ်တပ်တွေပေါင်းစည်းတိုက်ခိုက်ခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်အခုနောက်ဆုံးနေတဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်မြစ်ဖြဲချင်းမွေလူမှုဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်။ရှမ်းပြည်မြို့နယ်မှာနောက်ပြန်မလဲချေတီတော်လေးတပိတ်စစ်ကြောင်းကအကြမ်းဖက်စစ်တဲ့ကြာရှုံးရေးဖြစ်နေခြိတဲ့ဆန္ဒပြပွဲကိုပြုလုပ်ခဲ့ကြပါတယ်။ဒေါ်လန်ပြည်သူတွေကတမ္မတ်ကြီးဦးကျော်မိုးထွန်းကိုထောက်ခံကြောင်းနဲ့ Our Ambassador Our Voice ဆိုတဲ့စာသားကိုကိုက်ဆွဲပြီးတော့အကြမ်းဖက်စစ်တဲ့ကြာရှုံးရေးဟစ်ကြွေးမှုတွေနဲ့ပြုလုပ်ခဲ့ကြတာပါ။ရှမ်းပြည်မြို့နယ်မှာအောင်လန်တောင်းသွင်းနေတဲ့ဗိတ်စစ်ကြောင်းကအကြမ်းဖက်စစ်တဲ့ကြာရှုံးရေးဆန္ဒပြတဲ့ဗိတ်ကိုပြုလုပ်ခဲ့ကြပါတယ်ဆန္ဒပြတော်လန်ပြည်သူတွေကအောက်လန်လက်မီတောင်းသွင်းနေတဲ့ဗိတ်စစ်ကြောင်းဆိုတဲ့စာသားကိုကန်ဆွဲပြီးအကြမ်းဖက်စစ်တဲ့ကြာရှုံးရေးဟစ်ကြွေးမှုတွေနဲ့ပြုလုပ်ခဲ့ကြတာပါစဒါပြတော်လန်ပြည်သူတွေကနေမြင်မြင်တက်မှုတွေကြတဲ့ကပဲအကြမ်းဖက်စစ်တဲ့ကြာရှုံးရေးဆန္ဒပြတဲ့ဗိတ်ကိုနေ့စဉ်ပြုလုပ်နေတာပါဒါ
ကတော့အော်တိုဘာလ2ရက်နေ့သတင်းတွေနဲ့လူမှုဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။တဲ့ပိုင်းနဲ့လုပ်ငန်းတွေကိုတပိတ်ဖောက်ချဖို့တော်လိုင်းအင်အားစုတွေကလုံဆော်ကြတဲ့အတွက်ပြည်သူတွေကတပိတ်ဖောက်ချပါတယ်။ဥပိုင်ကထုတ်တဲ့မြန်မာပြည်အားရောင်းအားဟာ46ရာခိုင်နှုန်းထိုးကျသွားတယ်လို့2021ခုနှစ်မေလ13ရက်နေ့ကထုတ်ပြန်ခဲ့ပါတယ်။ဒီလိုတပိတ်ဖောက်တာကြောင့်စစ်တပ်ဝင်ငွေထိခိုက်လာပြီးအ ਨੇ ဆုံးတော့ပြည်သူကိုဖိနှိပ်တက်ဖြတ်တာတွေညော့နေသွားနိုင်တယ်လို့ RFA ကပြောပါတယ်။စစ်တပ်ထုတ်မြန်မာပြည်အားနဲ့စစ်တပ်ထုတ်ထုတ်ကုန်တွေတင်ရောင်းချဖို့စစ်ကောင်စီနဲ့စီပင်ကစိုင်းပိုင်းရှင်တွေနဲ့စီးပွားရေးသမားတွေကိုဖိအားပေးချိန်ချောက်နေတယ်လို့စိုင်းပိုင်းရှင်တွေစီကနေစုံစမ်းသိရပါတယ်စစ်တပ်ရဲ့ထုတ်ကုန်တွေကိုတပိတ်မှောက်ပေမဲ့လည်းကိုပိုင်ဈေးကွက်ရှိပြီးသားဖြစ်လို့ရောင်းလို့ရတဲ့နေရာမှာစိတ်ရောင်းသွားမယ်လို့တုံ့ပြန်ပြောဆိုပါတယ်အဲဒီထုတ်ကုန်ပစ္စည်းတွေဘယ်သူတွေစားတော့ဆိုပြည်သူလူထုပဲစားတာဖြစ်ပါတယ်ပြည်သူလူထုပဲသုံးဆွဲတာဖြစ်တယ်မပိုးဘူးပေါ့ဗျာမပိုးရင်မစားအောင်မရှိအောင်ဒါပဲရှိပါဘန္ဒာရေးစက်မျက်နှာဘန္ဒာရေးတိုက်ပွဲဟဲ့လို့ပြောရင်ဒီနေ့ချိန်မှာပြည်သူအလုံးသိရှိပြီးဖြစ်ပါတယ်အင်မတန်အရေးကြီးတဲ့စက်မျက်နှာကြီးတစ်ခုဖြစ်တယ်နော်သစ်စ်ဝင်ငွေဖြတ်တောက်ရေးလှုပ်ရှားမှုကြီးရဲ့ပထမခြေလှမ်းဖြစ်တဲ့ကျွန်တော်တို့ပြည်သူလူထုတရက်လုံးကစစ်တပ်ပိုင်းလုပ်ငန်းတွေဖြစ်တဲ့အရက်ဘီယာ secret အုပ်စုကိုတပိတ်မောက်ခဲ့တာအတိုင်းတာတစ်ခုဒီအောင်မြင်ခဲ့ပါတယ်အခုဆိုလို့ရှိရင်စစ်ကောင်စီကသူတို့ရဲ့ငွေကြေးအကြက်တဲကိုဖြည့်ရှင်းဖို့အတွက်နေလမျိုးစုံတုံးပြီးစူးစမ်းနေတာကိုလည်းတွေ့ရပါတယ်ဘိုင်းကောက်ဒုတိယလိုင်းမှာအခုတိုးချဲ့ပြီးတော့ပါဝင်လာတဲ့ကုံစီနဲ့ဝင်ဆောင်မှုများကတော့အောင်ပါလိချီစစ်တပ်ပိုင်းမရဏရင်လိုင်းတွေဖြစ်တဲ့ရွှေမန်းသူပသိမ်းသူရွှေမြိုင်သူသံမြန်သူရှမ်းမာလီရင်လိုင်းငါးလိုင်းနဲ့တပ်ပိုင်းနဲ့နမ်းမြိုင်နဲ့ဖေဖူးဒစိတ်ကော်ဖီလက်ဖက်ချောက်တို့ကိုဘူးတပိတ်တိုက်ပွဲကြီးဆင်နွှဲပြီးတော့မှတွဲဖက်ပါဝင်လာတဲ့အင်းလေးဒေသကမရဏဟိုတယ်များမှလည်းမတဲခိုခြင်းဖြင့်တပိတ်မောက်ပါဝင်ကြဖို့အလေးနဲ့တောင်းဆိုမိတာရက်ခံရရပါတယ်ခင်ဗျာ Who the bait Who the bait You can say me Who the bait You can say me Who the bait ဒီဘာလို့ဆက်တဲ့ဆက်ပြီးတော့ပါဝင်ရမယ်ဖက်စစ်တက်ကိုတဆိုးရှေအောင်လုပ်နေတဲ့ဒီသွေးစွန်းဝင်မှတ်ရရကိုလူတို့အားနဲ့တိုက်ခတ်မယ်စုံစမ်းရေးအတွက်လိုအပ်နေတဲ့ဘန္ဒာရံမွေစနစ်တွေကိုပြည်သူအားနဲ့တိစောက်ကြရမှာဖြစ်တယ်ကြည်သူလူတို့အပါဝင်နဲ့ဘယ်ဒေါ်လာရေးကမှအောင်မြင်ဖို့ထုံးစံမရှိပါဘူးလူဦးဒေါ်လာရေးကြီးမှာယနေ့အချိန်ထိအောင်တော်လှန်ရုန်းကန်တိုင်းနေတာဟာပြည်သူလူထုရဲ့ပူပေါင်းပါဝင်မှုပြည်သူလူထုရဲ့အကူအညီမှုတွေကြောင့်ဖြစ်ပါတယ်။ဒါကြောင့်မို့လို့စစ်ကောင်စီအပါအဝင်စစ်ကောင်စီနဲ့ပူပေါင်းပါဝင်နေတဲ့ဘဏ်တွေမှာပြည်သူလူထုရဲ့ငွေတွေကိုရင်းနှီးမြှုပ်နှံမဲ့အစားဘိုင်းကော့လုပ်ပြီးတော့ရင်းဆန်ပြီးတော့ကျွန်တော်ရဲ့ငွေဥပံမှာပါဝင်ပူပေါင်းပေးဖို့အတွက်ဖိတ်ခေါ်လိုက်ရပါတယ်။ဖက်စစ်စီးပွားဆန့်ကျင်ရေးပြည်သူ့ဘက်ကစတင်လိုက်ပြီစစ်တပ်ထောက်ကူမောင်းမဲ့ရေးဒီဘာမှမဖြစ်ကျေရာချိန်တော်လည်းရေးပဲအဲ့ရာချိန်တော်လည်းရေးပဲဝိုင်းကောက်ဒုတိယလိုင်းမှာတိုးချဲ့ပါဝင်လာတဲ့ကုံစီနဲ့ဝင်ဆောင်မှုများကိုကျွန်တော်ပြန်ပြီးတင်ပြပါမယ်။အော်မာလီတီစစ်တပ်ပိုင်းမရဏရင်လိုင်းနဲ့ဖြစ်တဲ့ရွှေမန်းသူပသိမ်းသူရွှေမြိုင်သူတံမြန်သူရှမ်းမာလီရင်လိုင်းငါးလိုင်းနဲ့တက်ပိုင်းနဲ့နမ်းမြိုင်နဲ့ဖီပူးဒစိတ်ကော်ဖီလက်ဖက်ချောက်တို့ကိုဘူးတပိတ်တိုက်ဝဲကြီးအကြီးကျယ်ဆင်နွှဲပြီးတော့မှတွဲဖက်ပါဝင်လာတဲ့အင်းလေးဒေတာကမရဏဟိုတယ်များမှလည်းမတဲကိုချင်းဖြစ်တပိတ်မှောက်ကြပါလို့အနေနဲ့တောင်းဆိုတိုက်တွန်းမေတ္တာရက်ခံပါတယ်ခင်ဗျာဖက်စစ်ဝင်ငွေဖြတ်တောက်ပြည်သူဗန္နာတိဆောက်ဖက်စစ်ဝင်ငွေဖြတ်တာပြည်သူဗန္နာတိဆောက်ဖက်စစ်ဝင်ငွေဖြတ်တောက်ပြည်သူဗန္နာတိဆောက်ဖက်စစ်ဝင်ငွေဖြတ်တောက်ပြည်သူဗန္နာတိဆောက်ဖက်စစ်ဝင်ငွေဖြတ်တောက်ပြည်သူဗန္နာတိဆောက်ရေတော့ပေါ့ဟောစစ်ကောင်စီရဲ့ထုတ်ကုန်တွေကိုစစ်ကောင်စီရဲ့အကျိုးစီးပွားကိုဝိုင်းတော်လုပ်ပြီးရက်တန့်ပြစ်ချမတုံ့ဆွဲနဲ့ရှောင်ကျင်ကြဟဲ့ဝိုင်းတော်လုပ်ပြီးရက်တန့်ပြစ်ချမတုံ့ဆွဲနဲ့ရှောင်ကျင်ကြဟဲ့ပြည်သူတွေပါမနိုင်မဲ့ပွဲမှုပြည်သူတွေပါမနိုင်မဲ့ပွဲမှုစီးလုံးကြပါအာတင်းကြပါတော်လန်လန်နဲ့လွင့်ကြထူကြဘူးမိတ်ကိုင်ဆွဲစင်ကလဲကြတော်လန်လန်နဲ့လွင့်ကြထူကြဘူးမိတ်ကိုင်ဆွဲစင်ကလဲကြတယ်လီကျမ်းမာရဲ့ကျမ်းမာရေးပညာပေးအစီအစဉ်ကကြိုးဆိုပါတယ်
အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ဒေါက်တာဆူတောင်းပြည့်ဖြစ်ပါတယ်ကျွန်တော်ဒီနေ့ပြောပြမယ့်အကြောင်းအရာကတော့ပြင်းထန်စိတ်ဖိစီးမှုဒဏ်သင့်ဝေဒနာအကြောင်းပဲဖြစ်ပါတယ်သူကဒီစိတ်ပညာခေါ်ပေါ်မှာဆိုရင်တော့ post traumatic stress disorder လို့ခေါ်ပါတယ် PTSD လို့လည်းအတူကောက်ခေါ်ပါတယ် post traumatic stress disorder ဖြစ်ပါတယ်ဒီ PTSD ဆိုတာဟာဘဝမှာကြီးကြီးမားမားနာကျင်ထိခိုက်လောက်တဲ့အဖြစ်အပျက်ကိုကိုယ်တိုင်ပါဝင်ကြုံတွေ့ခဲ့ရတာဒါမှမဟုတ်ရင်မျက်မြင်တွေ့ခဲ့ရတာဒါတွေတွေ့ခဲ့ရပြီးတဲ့နောက်တလကျော်ကြာတဲ့အထိပြင်းထန်တဲ့စိတ်ဖိစီးမှုလက္ခဏာတွေဆက်ရှိနေသေးတာကိုဆိုလိုတာပါဖြစ်ရဆိုးဆိုတဲ့နေရာမှာအမျိုးမျိုးလဲဖြစ်နိုင်ပါတယ်ကား accident ဖြစ်တာကားမှောက်တာမျိုးပေါ့နော်ပြီးတော့လေရင်ပြက်ကြတာမှာရှင်သန်ကြံရစ်တာစစ်ပွဲတွေမြန်မာပြည်လိုပေါ့နော်ဒီယူကရိန်းတို့ခု Israel တို့အဲဒီဖြစ်နေသလိုပဲစစ်ပွဲတွေမုံတိုင်းလိုတော်မီလိုတဘာဝကပ်ဘေးတွေကြုံရတာနောက်တစ်ခုကမရိမှုပြီးတော့ကိုယ်ပိုင်းဆိုင်ရာနဲ့စိတ်ပိုင်းဆိုင်ရာအနိုင်ကျင့်ခံရတာပေါ့နော် abuse လုပ်ခံရတာဒီလိုအခြေအနေတွေမှာဒီဖြစ်ရဆိုးတွေပေါ့ဒီလိုဖြစ်ရဆိုးတွေကြုံနာ우ပြီးတော့တလကြာတဲ့အထိပြင်းထန်တဲ့စိတ်ဖိစီးမှုလက္ခဏာတွေဆက်ရှိနေသေးတာကို PTSD လို့ခေါ်ပါတယ်စိတ်ထိခိုက်စရာအဖြစ်ပြက်ပြီးတဲ့နောက်ပိုင်းမှာတဲ့လူတော်တော်များများဟာစိတ်ဖိစီးမှုတွေခံစားရပြီးအချိန်ကြာလာတာနဲ့အမျှပြန်လဲလျော့ပါတတ်တာပျောက်ကင်းလေးရှိပါတယ်တဲ့ဖြစ်ရဆိုးကြုံမှုတဲ့သူတိုင်းမှာတော့ PTSD ဖြစ်တာတော့မဟုတ်ပါဘူးတဲ့အဖြစ်ဆိုးကြီးကြုံပြီးအ ਨੇ ဆုံးတလကြာတဲ့အထိလူမှုပေါင်းသင်းဆက်ဆံရေးတွေမိသားစုအရေးနဲ့လုပ်ငန်းခွင်မှာပါတိတိတာတာထိခိုက်လာပြီဆိုရင်တော့ PTSD ရှိတာဖြစ်နေနိုင်ပါတယ်။ကဲဒီတော့ PTSD ရဲ့ယောဂလက္ခဏာတွေကဘာတွေဖြစ်မလဲတဲ့။အိတ်ဆက်အနာယူရခက်ခဲမယ်။အာယုံစူးစိုက်ရခက်ခဲမယ်။စိတ်တူစိတ်ဆက်ဒေါသထွက်လွယ်မယ်။ပောက်ကွဲလွယ်မယ်။ကြုံခဲ့ရတဲ့ဖြစ်ရဆိုးကြီးနဲ့ပတ်သက်တဲ့အတွေ့အတွေ၊နေရာတွေ၊လူတွေ၊ခံစားချက်တွေပြန်ပြောင်းပြောရတာတွေကိုရှောင်ကျဉ်လာမယ်။ထပ်တလဲလဲဒီဖြစ်ဆိုးကိုအမှတ်ရနိုင်မယ်တွေးနိုင်မယ်မှတ်ညံတဲ့အာယုံနဲ့ထပ်တလဲလဲရောက်နိုင်မယ်ဒါနဲ့ပတ်သက်တဲ့အိမ်မဆိုးတွေမှတ်မယ်စိတ်ကြတာစိတ်ပူပန်တော့ကရောက်ရတာပြီးတဲ့အခါမှာစိတ်ခံစားချက်ကင်းမဲ့တာဒါတွေခံစားရတာပါတဲ့ဖြစ်ရဆိုးကြုံမှုတိုင်း PTSD ဖြစ်တာမဟုတ်ဘူးဆိုတော့ဘယ်သူတွေမှာ PTSD ကအဖြစ်များတယ်လဲဆိုပြီးသိကျင်ကြမှာပဲနော်အမျိုးသမီးတွေဟာအမျိုးသားတွေထက် PTSD ဖြစ်ဖို့ရာခိုင်နှုန်းပိုများတယ်တဲ့မရိမှုကြုံရတဲ့သားကောင်တွေစစ်ပွဲရဲ့သားကောင်တွေတုံ့ပန်းတွေထောင်သားတွေအချင်းချခံထားရတဲ့သူတွေမှာသူတို့ကပိုခံစားနိုင်တယ်ပြီးတော့ငယ်ဘဝစိတ်ဓာတ်ရရရှိတဲ့သူတွေကိုယ်ပိုင်းစိတ်ပိုင်းအနိုင်ကျင့်ခံရတဲ့သူတွေနော် abuse လုပ်ခံပူးတဲ့သူတွေစိတ်ရောဂါအခံရှိတဲ့သူတွေပညာရေးအားနည်းတဲ့သူတွေနဲ့လူမှုစီးပွားရေးအရာခက်ခဲတဲ့သူတွေမှာ PTSD ပိုလို့ဖြစ်နိုင်ကြများပါတယ်တဲ့ဒီတော့ PTSD ဖြစ်ပွားခြင်းရဲ့အကြောင်းရင်းတွေကဘာတွေဖြစ်မလဲgenetic လို့ခေါ်တဲ့မျိုးရိုးဆိုင်ရာအကြောင်းလဲ PTSD ဖြစ်ပွားနိုင်တယ်မျိုးရိုးလိုက်တာပေါ့နော်အခုအမျိုးထဲမှာ PTSD ဖြစ်ပွားတဲ့သူရှိတာမျိုးပေါ့နောက်ခုကတော့ psychological စိတ်ပိုင်းဆိုင်ရာအရာလဲ PTSD ဖြစ်ပွားနိုင်တယ်နောက်တစ်ခုကတော့ neurological အုံနှောက်ရဲ့အခန်းကဏ္ဍမှာတစ်ခုခုချုပ်ရင်းတာပေါ့နော်တရားရေးအကြောင်းလဲဒီ PTSD ဖြစ်ပွားနိုင်တယ်အဲ့တော့အကြောင်းရင်းဖြစ်ပွားနိုင်တဲ့အကြောင်းရင်းတွေကများစွာရှိတယ်ဒီတော့ PTSD ဟာစိတ်ကြယောဂါ depression စိတ်ပူပန်မှုလွန်ကဲတဲ့ယောဂါ anxietyအရက်မူးယစ်ဆေးဆွဲတဲ့ယောဂါတွေနဲ့လဲဆက်ဆက်ပြီးတော့တွဲဖက်ဖြစ်ပွားလေလဲရှိပါတယ်တဲ့ PTSD ကိုဘယ်လိုကုသနိုင်မလဲဆိုရင်စိတ်ကျန်းမာရေးအထုကုဆရာဝန်နဲ့ပြသဆွေးနွေးကုသမှုခံယူရပါမယ် PTSD ဝေဒနာရှိတဲ့သူကိုမိသားစုတငယ်ချင်းပတ်ဝန်းကျင်အတိုင်းဝိုင်းကဖေးဖေးမမနဲ့လူမှုကူညီထောက်ပံ့နေ social support လို့ခေါ်တာပေါ့နော်လူမှုကူညီထောက်ပံ့နေပေးရပါမယ် PTSD ရှိတဲ့သူကိုယ်တိုင်ကလည်းစိတ်ဖိစီးမှုစိတ်ပူပန်မှုတွေကိုကောင်းစွာထိန်းချုပ်နိုင်အောင်လုပ်မှုလို့စိတ်ဖိစီးမှုကိုစီမံခန့်ခွဲတာပေါ့နော် stress management ခေါ်တာပေါ့ဒါတွေကိုကောင်းကောင်းလုပ်နိုင်အောင်ကြိုးစားနေထိုင်ရမယ် CBT လို့ခေါ်တဲ့ cognitive behavioral therapy လို့ခေါ်တဲ့စိတ်ပညာကုထုံးတွေရာလည်းအထောက်အကူပေးပါတယ်တဲ့နော်ဒီလိုကုသတဲ့ခါမှာဒီတော့ PTSD ရဲ့ပျောက်ကင်းနိုင်မှုအလားအလာဘယ်လိုရှိမလဲကောင်းမွန်တဲ့လူမှုကူညီရေးအထောက်ပံ့နေ social support ပေးနိုင်တာပြီးတော့မှန်ကန်တဲ့စိတ်ဖိစီးမှုကင်တွယ်ဖြေရှင်းနည်းတွေပေါ့နော် stress management ကောင်းကောင်းလုပ်နိုင်တာလေဒါတွေလက်ရှိမယ်ပြီးတော့ကြီးကြီးမားမားဖြစ်ရဆိုးတွေလည်းထပ်ပြီးတော့မကြုံရဘူးဆိုရင်တဲ့ PTSD ဝေဒနာတွေရဲ့90ရာခိုင်နှုန်းဟာကြောက်ကင်းတက်တာသွားလို့ရှိပါတယ်တဲ့30ရာခိုင်နှုန်းကတော့နာရာရှည်ယောဂတပွဲခံစားကြရမှာဖြစ်ပါတယ်ဆိုတာကိုသတိပြုသင့်ဖို့ကျွန်တော်ဒီနေ့ပြောပြပေးတာဖြစ်ပါတယ်ကျွန်တော်ဒီနေ့ပြောသွားတဲ့အကြောင်းအရာလေးကတော့
PTSD post traumatic stress disorder လို့ခေါ်တဲ့ပြင်းထန်စိတ်ဖိစီးမှုဒဏ်သင့်တဲ့ဝေဒနာအကြောင်းပဲဖြစ်ပါတယ်။ကျွန်တော်ကတော့ဒေါက်တာဆူတောင်းပြည့်ဖြစ်ပါတယ်။မြန်မာပြည်သူပြည်သားများအားလုံးစစ်အာဏာရှင်စနစ်ဆိုးအောက်ကနေအငြင်းဆုံးလွတ်မြောက်ပြီးတော့စိတ်ရောကိုယ်ပါကျန်းမာချမ်းသာကြပါစေ။အရေးတော်ပုံအောင်ရမည်။ဝင်ရောက်ကြည့်ရှုပေးသူတဦးတယောက်ချင်းစီတိုင်းကိုကျေးဇူးထူးပဲတင်ရှိပါတယ်။ကျွန်တော်တို့ရဲ့ channel မှာကျမရင်းအသိပညာနဲ့ပတ်သက်တဲ့ဗီဒီယိုတွေကိုစင်ဆက်မပြတ်တင်ဆက်သွားမှာဖြစ်တဲ့အတွက်ကြောင့် Subscribe လုပ်ထားကြပါအောင်လို့တိုက်တွန်းချင်ပါတယ်ခင်ဗျာ တော်လန်ရေးကာလအတွင်းပြည်သူတဦးတယောက်စီကစားလို့တမိသားစုတရက်ကွက်တမျိုးနယ်အထိလုံခြုံစွာနေထိုင်နိုင်ဖို့အတွက်ကြိုတင်ပြင်ဆင်ကြရမယ့်လိုအပ်ချက်တွေကိုသူတို့ပြောပြပေးခြင်းပါတယ်။တော်လန်ရေးကာလအတွင်းသတင်းအချက်အလက်တွေကိုစဉ်ဆက်မပြတ်ဂရုစိုက်စောင့်ကြည့်နားဆွင့်နေရပါမယ်။ကိုစောင့်ကြည့်နားဆွင့်နေတဲ့မီဒီယာတွေကယုံကြည်စိတ်ချရဖို့တော့လိုပါမယ်။ဥပမာပြည်သူအစိုးရ NUG ကထုတ်လွှင့်နေတဲ့မီဒီယာ channel တွေယုံကြည်စိတ်ချရတဲ့သတင်းမီဒီယာတွေတိုင်းရင်းသားဒေသအခြေစိုက်သတင်းမီဒီယာတွေမိမိနေထိုင်ရာဒေသအတွင်းတိုက်ပွဲတွေစတင်လာပြီဆိုရင်လုံခြုံစွာပြောင်းရွှေ့ဖို့အခုကတည်းကကြိုတင်ပြင်ဆင်ထားဖို့လိုအပ်ပါမယ်။ဒေသတွင်းဘေးလွတ်ရာပြောင်းရွှေ့ခိုးလုံဖို့လိုအပ်တဲ့တက်ကြီးရွယ်အိုတွေမတန်ဆွမ်းနေကိုဝင်ဆောင်မိခင်တွေကလေးငယ်တွေရဲ့စည်ရင်းကိုကြိုတင်ပြုစုထားရပါမယ်။ရွှေပြောင်းတဲ့နေရာဒေသတစ်ခုနီးစပ်တဲ့လုံခြုံရာနေရာဒါမှမဟုတ်ပြည်သူအစိုးရ NUG ထိန်းချုပ်နယ်မြေတွေတိုင်းရင်းသားလွတ်မြောက်နယ်မြေတွေမှာရှိတဲ့စစ်ရှောင်စခန်းတွေစသဖြင့်ကြိုတင်သတ်မှတ်ပြင်ဆင်ထားရပါမယ်။ရွှေပြောင်းဖို့အတွက်သဲယူပို့ဆောင်မှုလမ်းကြောင်းတွေကိုလည်းအနည်းဆုံးနှစ်ခုကြိုတင်သတ်မှတ်ပြင်ဆင်ထားရပါမယ်။လုံခြုံရေးရာလမ်းကြောင်းတွေကိုရှုတ်ဝတ်ထားပြီးမိုင်းအန္တရာယ်ကင်းရှင်းမှုကိုအထူးသတိပြုဆောင်ရွက်ရပါမယ်။တူတယောက်ချင်းကစလို့အစုအဖွဲ့တွေအထိဆက်သွယ်နိုင်တဲ့ဖုန်းနံပါတ်နဲ့အဓိကတာဝန်ခံတွေ၊ဆေးဝါးကုသပေးနိုင်တဲ့ကျန်းမာရေးတာဝန်ခံတွေရဲ့ဖုန်းနံပါတ်တွေကိုစာရင်းပြုစုထားရပါမယ်။မိသားစုတွေပြန်လည်ဆုံတွေ့ဖို့စုရက်တစ်ခုကိုလည်းသတ်မှတ်ပြုလုပ်ထားရပါမယ်။မိမိအိမ်ကထွက်ခွာချိန်မှာကိုနဲ့မပါယူဆောင်သွားဖို့အရေးပေါ်အိတ်ကိုပြင်ဆင်ထားရပါမယ်။အဲ့ဒီအိတ်ထဲမှာဘာတွေပါသင့်တယ်လဲဆိုတော့အရေးကြီးစာရွက်စာတမ်း၊ငွေသား၊ဘဏ်ကတ်၊ဆေးဝါး၊ပါဝါဘန့်၊ရေဒီယို၊ရေနဲ့ကြာရှည်ကအဟာရပြည့်ဝတဲ့ရိခါကြောက်တွေပါရပါမယ်။မိသားစုတိုင်းအတွက်ရှေးဥတုနာပြုစေးနဲ့စေးပစ္စည်းတက်တာ၊နိုင်၊မီးချစ်၊ဖျောင်းနိုင်၊ခြင်စေး၊ဓာတ်စားလုံးနဲ့အမျိုးသမီးတန်ရှင်ရေးသုံးပစ္စည်းတွေကိုလည်းအစဉ်သင့်စုဆောင်ထားရှိရပါမယ်။တော်လန်ရေးအင်အားစုတွေရဲ့ထိန်းချုပ်ဒေသတွေ၊ထိဆက်နယ်မြေတွေ၊ပြောင်းရွှေ့ရန်ခက်ခဲတဲ့နေရာဒေသတွေမှာနေထိုင်သူပြည်သူတွေအနေနဲ့လေကြောင်းနဲ့လက်နက်ကြီးအန္တရာယ်တွေကနေကာကွယ်နိုင်မှုပုံခုစရာနေရာတွေ၊ပုံခုချင်းတွေနဲ့ကရုတ်ချင်းတွေကြိုတင်ပြင်ဆင်ထားရမှာပဲဖြစ်ပါတယ်။တိုက်ပွဲတွေစတင်လာပြီဆိုရင်လက်နက်တိုက်တွေရဲစခန်းတွေစစ်တပ်စစ်ဆေးရေးဂိတ်တွေလက်နက်ကင်ဖွဲ့စည်းတွေရဲ့စစ်စခန်းတွေနဲ့ဝေးတဲ့နေရာကိုတိမ်းရှောင်ဖို့လိုအပ်ပါမယ်။အကယ်လို့ပြစ်ခတ်မှုဖြစ်ပွားတယ်ဆိုရင်ဖြစ်ပွားရာရဲနဲ့စန့်ကျင်ဘက်နေရာကိုတိမ်းရှောင်ရပါမယ်။ကြီးစံလာရာရဲနဲ့လွတ်ရာနေရာမှာနေကြရမယ်။ပြိုပြက်ထိခိုက်နေတဲ့အဆောက်အဦးတွေကိုရှောင်ရှားပြီးခိုင်ခန့်လုံခြုံတဲ့အဆောက်အုံဒါမှမဟုတ်လုံခြုံတဲ့ကရုတ်ကျင်းတွေပုံခုရပါမယ်အကယ်လို့ကိုကပြင်ပမှာရောက်ရှိနေတဲ့ဆိုရင်တစ်ပင်တွေထူတတ်တဲ့ကြီးကွဲရာရှိတဲ့နေရာတွေမှာပုံခုရပါမယ်မိသားစုဝင်တိုင်းရဲ့သွေးမျိုးစားကိုခန္ဓာကိုယ်ရဲ့မြင်လွယ်သောနေရာမှာ permanent ပန်နဲ့ဖြစ်စေလက်ပတ်နဲ့ဖြစ်စေရေးသားချိတ်ဆွဲထားရပါမယ်အခြေခံရှေးဦးတူနာတူရင်းလက်တွေကိုလေ့လာသိရှိထားဖို့ကြိုးစားတင်ပါတယ်လက်နက်ငယ်လက်နက်ကြီးနဲ့ပောက်ကွဲစီရတဲ့အရာတွေကိုလေ့ကျင့်သင်ကြားထားခြင်းမရှိပဲကင်တွေတာစူးစမ်းတာတွေမလုပ်ကြပဲဝေးရာနေရာမှာနေကြဖို့ပြောပါတယ်မိမိခန္ဓာကိုယ်ကိုယောဂပိုးမွှားမဝင်စေဖို့တတ်နိုင်သမျှတန်ရှင်းစွာထားရပါမယ်မိမိနဲ့မိသားစုနဲ့မိတ်ဆွေတွေအကြားချင်းချင်းနှစ်သိမ့်ပေးတာရင်းနှီးစွာနေထိုင်တာအကောင်းမြင်ဝါဒအတွေ့အကြုံနေထိုင်တာစတဲ့အလေးချက်တွေကိုပြောထောင်ကြရပါမယ်အရေးတော်ပုံမုတ်ချအောင်ရမည်လုံခြုံလွတ်လပ်ခြင်းကိုမြန်မျိုးသူတိုင်းအတွက်အကာအကွယ်ပေးမယ့်ခေတ္တ Digital B2B မြန်မာချက်အဖြစ် US ဒေါ်လာ၊စင်ကာပူဒေါ်လာ၊ဖိုင်းပတ်တွေကိုပါအနှံ့ပြီးနှစ်စဉ်အတူရရှိနိုင်တဲ့ပန်းကမ္ဘာရွှေစည်းကွက်တွေအတိုင်းရွှေစုမယ်
မြန်မာနိုင်ငံအတွက်ပထမဆုံးသောဝေကြီးစနစ်စုံလင်တဲ့ Spring Development Bank အကောင့်တစ်ခုရှိထားရုံနဲ့ဘဏ်ဝင်ဆောင်မှုများကိုလက်တကမ်းမှာပဲ Web Application ကတစ်စင်စိတ်ချိုက်စီမံအသုံးပြုချင်ပါသလားဝေသွင်းငွေထုတ်ဖို့နိုင်ငံအသက်မှာခန့်အပ်ထားတဲ့ Relationship Manager များကိုဆက်သွယ်နိုင်တဲ့အပြင် Crypto ဝေကြီး USDT နဲ့အရေးဝေဖက်နိုင်ပါပြီအခုချက်ချင်းပဲနွေဦးပံအကောင့်ဖွင့်ဖို့စီရင်ပေးထားလိုက်ပါတော့နော်သမီးတို့သားတို့ရေမင်္ဂလာပါကလေးတို့ကစားတဲ့အခါဘေးကင်းဖို့သွားရလာတဲ့အခါအန္တရာယ်ကင်းစေဖို့ဒေါ်လေးတန်စင်နဲ့ဥဥနှွေတို့ပြောပြမယ်အကြောင်းကိုသေချာနားထောင်ကြမယ်နော်သားတို့သမီးတို့ရေလင်းရင်ပြန်ဘုံကျဲတာအမြောက်တို့ဒုံးကြီးတို့ ਨੇ ပြက်တာခတ်တာတို့တော့ကြားဘူးကြတယ်နော်ဒုံဒုံနိုင်နိုင်ပြက်တန်ခတ်တန်တွေကြားရင်လူကြီးတွေပုန်းခိုင်းတဲ့နေရာမှာငိမ့်ငိမ့်လေးပုန်းနေကြမှာလေသိတယ်မဟုတ်လားအားလုံးငိမ့်သွားလို့အပြင်သွားလို့ရပြီကစားလို့ရပြီဆိုရင်လေသမီးတို့သားတို့ဘေးကင်းဖို့တတိထားရမှာနှစ်ခုရှိတယ်ပထမတစ်ခုကဒုံဒုံတိုင်းတိုင်းတနတ်တန်တွေမကြားရတော့လို့အပြင်မှာသွားကစားလို့ရပြီဆိုလဲကစားမယ့်နေရာကမြေကြီးနဲ့ဘေးဘီကိုတည်တည်ချာချာကြည့်ရမယ်နော်ဘုံဒီလုံးလုံးတွေတို့ငပြောဘူးပုံဒုံကြီးတို့ကြီးစံအစနာတို့တွေ့ရင်လုံးဝကြိုင်မကြည့်ရဘူးယူမလာရဘူးနော်ကြိုင်လိုက်မှပောက်ကွဲတတ်တယ်အသက်တည်နိုင်တဲ့အထည်ရောင်ဖြစ်တယ်လို့တတ်နိုင်သလားဝေးဝေးရှောင်ကြမယ်နော်ပြီးမှလူကြီးတွေကိုဘယ်နာမှတွေ့ခဲ့တယ်ဆိုတာသွားပြောပြနော်ဒုတိယတစ်ခုကမြေကြီးတွေမြုပ်ထားတဲ့မိုင်းတွေကိုတတိထားရမယ်အဲ့ဒါကိုမြေမြုပ်မိုင်းလို့ခေါ်တယ်မြေမြုပ်မိုင်းတွေကနင်းလိုက်တော့မှထကွဲပြီးလူကအနာတရဖြစ်စေတတ်တာမြေမြုပ်မိုင်းမှာအမျိုးအစားနှစ်ခုရှိရယ်တစ်ခုကနင်းမိုင်းအများစုကတန်တို့ပလတ်စတစ်တို့နဲ့လုပ်ထားတဲ့နှုတ်စီဘူးပြပြလိုဝိုင်းဝိုင်းနဲ့ဘူးလိုပုံစံလေးတွေအရွယ်ရတော့အမျိုးမျိုးရှိတယ်ကွနောက်တစ်ခုလက်လုံမိုင်းဒါဟိုသားတို့သမီးတို့ပို့ပြီးတော့သတိထားရမယ်လက်လုံမိုင်းတွေကအချိုးရည်ပလင်းတို့ဆက်လက်ဘူးတို့အိတ်တို့အဲ့လိုမျိုးသမီးတို့သားတို့အိမ်မှာတွေ့နေကြပစ္စည်းတွေလိုပုံစံဖြစ်နေတတ်တာများတယ်ကန်ကျင်စရာလေးတွေဖြစ်နေတတ်တယ်ဒီတော့လမ်းပေါ်မှာအပြင်မှာဘာပစ္စည်းပဲတွေ့တွေ့သွားမဆက်စုဘူးမသိတဲ့ပစ္စည်းဆိုကောက်မကင်ဘူးဟုတ်ပြီနော်ဒုံကြီးလေးမြေမြုပ်မိုင်းနေအကြောင်းသိပြီဆိုတော့ဘလူနေရာတွေကိုမသွားရဘူးလေဆိုတာဆက်နားထောင်ကြမယ်နော်ဖြစ်တာခတ်တာတွေပြီးသွားလို့ခွေးတို့နွားတို့လိုအကောင်လေးတွေလဲနေသိနေလဲသွားကင်မကြည့်နဲ့နော်အဲ့ဒီလိုနေရာတွေမှာလဲမပေါက်သေးတဲ့ဘုံသီးတွေဒုံကြီးတွေကြီးစံတွေကျန်နေတတ်တယ်မီလောင်ထားတဲ့အိမ်တိုက်ပွဲဖြစ်ထားတဲ့နေရာစစ်တပ်ကစခန်းချခဲ့တဲ့နေရာစစ်ကားစစ်ပစ္စည်းဂူထောင်ပတ်ဝန်းကျင်နဲ့စစ်စည်းရေးဂိတ်တွေနားလဲသွားပြီးတော့မကစားကြနဲ့နော်နောက်ပြီးတအားတိုင်ကြီးတွေဖုန်းတိုင်ကြီးတွေနားနဲ့တဓာတွေနားမှာကစားတာမျိုးပြေးတာမျိုးမလုပ်ရဘူးကွအရေးကြီးဆုံးကတော့မိုင်းရှိတယ်ဆိုပြီးအနေရဲ့အချက်ပြထားတဲ့အမှတ်အသားတွေကိုသိထားရမယ်အယိုးကောင်းပုံကြီးရဲ့အောက်မှာအယိုးနှစ်ချောင်းကိုကြက်ချေခတ်ထားတဲ့ပုံမျိုးပြထားလို့ရှိရင်မိုင်းနေဘုံနေရှိနေတယ်လို့ပြောတာဒီတော့အဲ့ဒီနားကိုလုံးဝမသွားဘူးနော်ဝါးရီတကိုင်းနေနဲ့ကာထားမယ်ကြက်ချေခတ်ပုံစံလှုပ်ထားတယ်ဆိုလေအဲ့ဒီတွေကိုလုံးဝဝင်မကြည့်ရဘူးနော်ဒါလေအနေရရှိတဲ့နေရာတွေကိုကာထားတာပြထားတာပဲကွကြောက်ခဲတွေတစ်သားတွေစုပုံထားတဲ့နေရာဆိုလေမိုင်းဘေးရှိနိုင်လို့ဝေးဝေးရှောင်ကြရမယ်နော်သမီးတို့သားတို့ရေကြီးစံတွေဒုံးကြီးတွေမိုင်းတွေနဲ့ထိမိရင်ကလေးတို့ခြေထောက်လေးတွေလက်လေးတွေဒဏ်ရာရနိုင်တယ်ခြေတွေလက်တွေဖြတ်လိုက်ရတာမျိုးဖြစ်နိုင်တယ်တေတဲ့အထိတော်မှာအနေရရှိနိုင်တယ်
ไอ้หลอผิดเองตะมี้รอตาโรสึกใจซ่อนไหนผมไม่เลื่อรอบูซาแลกองๆตินไหนมาบ่ฮู้ผู้สึกเมียเสียหายเฮาเด้มะล่ะ ดิโรနေတိုင်းနေတိုင်းตั้วลาได้အခါမှာတတိထားပြီးလမ်းကိုကြည့်ပြီးตั้วအောင်မေဘေးဘီကိုလေ့လာမေဦးနဲ့ဒေါ်လေးပြောပြထားတဲ့မကန်ရတဲ့ပစ္စည်းတွေမตั้วရတဲ့နေရာတွေကိုမှတ်မိအောင်လှုပ်ထားကြမယ်เนาะကလေးတို့ကလေးမှာပြီးသားပါစကားနားထောင်ကြမယ်ဆိုတာဒေါ်လေးကသိပြီးသားကလေးတို့အားလုံးအနေရကင်းကင်းနဲ့လွတ်လပ်ပျော်ရွှင်နိုင်ကြပါစေ ဒီအချိန်ဟာတမိုင်းသိရင်နေချင်မောငါတို့လဲပါဝန်ကူညီကြဖို့နိုင်ရုံထမ်းရင်တို့ကူပါစို့ညီများသောနိုင်ငံတူတဲကြစို့အညီချပင်းတဲ့သူဝင်းများလိုက်ပေါ်လေတို့အလုံးသားတွေအညီချပင်းတဲ့သူဝင်းများလိုက်ပေါ်လေရုံချင်ရမလုံးသား ဒီຫນွေဥတော်လိုင်းရေးမှာအကျန်းဖက်စစ်အာဏာရှင်တွေရဲ့ရက်စက်ကြံကြုံမှုကြောင့်အသက်ဘေးခရရတဲ့ຫນွေဥသူရဲ့ကောင်းတွေညာစွာရှိပါတယ်။ຫນွေဥတော်လိုင်းရေးမှာကိုယ့်ရဲ့ရှင်သူတို့ဒါမှမဟုတ်မိဘတို့ ဒါမှမဟုတ်လဲဆင်းရဲသားချင်းအဆရှိသဖြင့်ဆုံးရှုံးလိုက်ရတဲ့ဒီမိသားစုတွေရဲ့ဆုံးရှုံးမှုဟာဘာနဲ့မှအစားထိုးလို့မရတဲ့ဖြည့်သိမ်းလို့မရတဲ့ဆုံးရှုံးမှုတစ်ခုပါသူစားတို့အားလုံးကလည်းဒီဆုံးရှုံးမှုတွေအတွက်စိတ်ထိခိုက်နာကျင်ခံစားကြရတယ်။နာကျင်ခံစားနေမှာမပြီးပဲအသက်ပေးခဲ့ကြတဲ့မျိုးသူရဲ့ကောင်းတွေရဲ့မိသားစုတွေအတွက် ဘဝနောင်ရဲ့အစဉ်ပြေမှုဆောင်းရှောက်မှုတွေတစုံတရာလိုအပ်ပါတယ်။အဲ့ဒီအတွက်ရင်းနှီးပေးဆက်ခဲ့ကြတဲ့သူရဲကောင်းတွေရဲ့ကိုယ်စားအသက်ရှင်ကျန်ရခဲ့တဲ့ကျွန်တော်တွေရာတာဝန်ကိုယ်စီရှိပါတယ်။တော်လိုင်းမှာမြင့်မြတ်စွာအသက်ပေးလူခဲ့ကြတဲ့ຫນွေဦးသူရဲကောင်းတွေကိုဂုဏ်ပြုရလဲရောက်တယ်လို့ဒီသူရဲကောင်းတွေရဲ့ကျန်ရစ်သူမိသားစုတွေအတွက်လဲတစုံတရာနှစ်သိမ့်မှုပေးရ
ူးသူရဲကောင်းများအတွက်ငွေတိုက်စာချုပ်အစီအစဉ်မှာတက်အားသည်၍ပါဝင်ပေးကြဖို့အတွက်သူတို့ဖိတ်ခေါ်ပြစီရှင်တော်လိုင်းရဲ့အတွက်အသက်ပေးလူခဲ့တဲ့ငွေဦးသူရဲကောင်းတွေရည်စူးပြီးတော့သူတို့ရဲ့ကြံရည်သူမိသားစုတွေအတွက်အထောက်အပံ့တစုံတရာဖြစ်ဖို့တို့ငွေဦးသူရဲကောင်းများအတွက်ငွေတိုက်စာချုပ်တွေကိုဝယ်ယူအားပေးချင်တဲ့ဆိုရင်တော့ www.facebook.com/ourspringheroesfacebook page ကနေတက်ဆက်ဒါရိုက်ဝယ်ယူနိုင်ပါတယ်ရှင်မြန်မာနိုင်ငံမှာမြင့်မြတ်စွာအသက်ပေးခဲ့ကြရတဲ့သူရဲကောင်းတွေရဲ့အမည်ပါတဲ့ဘွန်စာချုပ်တွေကိုအလူရှင်တွေရဲ့လက်ထဲကိုပေးပို့သွားမှာဖြစ်ပြီးတော့တော်လိုင်းအောင်တဲ့နေ့ NUG ကဘွန်ငွေတွေပြန်ထုတ်ပေးတဲ့အခါမှာတော့ဒီငွေတွေကိုကျန်းရဲသူမိသားစုတွေရဲ့လက်ထဲရောက်အောင် PPTV နဲ့သက်ဆိုင်ရာတာဝန်ရှိဝန်ကြီးဌာနတွေကတာဝန်ယူပေးပို့ပေးသွားမှာဖြစ်ပါတယ်အကယ်၍များကျန်းရဲသူမိသားစုတွေနဲ့ဆက်သွယ်မရတာမျိုးဆက်ခံမဲ့မိသားစုဝင်တယောက်ယောက်မရှိတော့တာမျိုးဒီလိုကိစ္စမျိုးတွေဖြစ်လာမယ်ဆိုရင်တော့ဒီငွေတွေကိုကျဆုံးသူရဲကောင်းနေနဲ့တက်ဆိုင်တဲ့ကိစ္စရတခုခုမှာထည့်သွင်းအသုံးပြုသွားမှာဖြစ်ပါတယ်။ဒေါ်လာရဲ့ကြီးအပြီးမှာကွဲကွာနေတဲ့အချို့သောမိသားစုဝင်တွေဟာပြန်ဆောင်ကြမှာဖြစ်ပေမဲ့ဘယ်တော့မှပြန်မဆောင်နိုင်တော့တဲ့မိသားစုဝင်တွေရှိနေမှာအသေးကြပါပဲ။ဒေါ်လာရဲ့အတွက်မြင့်မြတ်စွာအသက်ပေးခဲ့ကြတဲ့နေဦးသူရဲကောင်းတွေရဲ့ကြံရစ်မိသားစုဝင်များကိုသက်ရှင်ကြံရစ်ခဲ့ကြတဲ့ကျွန်တော်တို့အားလုံးကဝိုင်းဝန်းဆောင်ရှားမှာအလုံးရတောင်းမှာကြီးတော့ပေါ့အောင်ပါ
ချက်ပြန်နေချောင်းနေပါခွေမိမလေးတဲ့နေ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 တာပါမေကြီးလောက်ကိုင်းကြနေတာပါဆိုင်ကတဲ့တင်းနေတဲ့တန်တေးရွာတဲ့သေးအောင်ကြနေတာပါဒါသမီးအိမ်မှာဒီညနေကတန်တေးရွာကိုအချက်မဲ့စစ်တပ်ကပြီးခဲ့တဲ့မေ16ရက်မှာဝင်ရောက်မီးရှို့ဖြစ်စီခဲ့ပါတယ်အခုမီးရှို့မှုက3ချိန်မြောက်ဝင်ရောက်ပြီးတော့မီးရှို့ပျက်စီးမှုပါပဲအခုတခါမီးရှို့တာမှာအင်ဂျင်အလုံး150နှလုံးခန့်အထိပျက်စီးမှုရှိနိုင်တယ်လို့ခန့်မှန်းထားကြပါတယ်ကြောက်စဲကြောင်းနေပါမိမလေးကော်တာရတောက်တူမေယာလေးခိုင်းအောင်ဆိုပြီးတော့ကိုပဲကံကလည်းမကြည့်ဘူးနေကြရတယ်မကြည့်ဘူးဝေစားလည်းဘာမှမရဆိုင်ဘူးဟုတ်တယ်ပါဘာကိုလုံးပါတာဝေစားတွေရောဆောင်တွေရောဘာမှမရှိဘူးဘွားဆိုင်ကရကြအိမ်ပေါက်မဲဆိုင်ကလေးတစ်စင်းနေကြီးအဲအကန်လေးရွာသေးရောက်လာလေးဘွားခရညင်လေးတို့ချက်သုံးတို့ချက်သားတို့ပါကွာတည်းရဲ့အားတောင်လောက်မြတ်တာပါအဲသေးရောက်စားနေရတာပါအခုရွာမှမိတောင်မှတော့ဘာသေးရောက်စားမှာဝေသူသွားရာသေးရောက်စားမှာရောဘွားတို့ကျွာသေးရောက်စားနေရတာအခုရွာမှတရွာလုံးမီးရှောင်သွားတာဘယ်သူသွားရောက်စားမှာလဲသူများရွာတဲ့နေရောင်းတဲ့ဘုအဘွားဒီကန်ဒီသူကန်ဒီနေရဘွားသေးရောက်စားတာငငယ်လေးရအခုချိန်ကြီးကျွာမီးရောက်မှတော့မီးတော့မှတော့ဘယ်သူမှမပစံမရှိတာဘယ်သူကဝယ်ထားကြမှာလဲအကျမ်းမစတဲ့ကအင်းအားတရားကျော်ပါစကြောင်းနဲ့ဝင်ရောက်ခဲ့တာဖြစ်ပြီးနေရောင်းငါးနေရောင်းခွဲပြီးမီးရှုပ်ဖြစ်စီခဲ့တာပါအမေကြီးအဝတ်ချုပ်အနွေးတဲ့ဝေဖူဇာလေးတောင်းလေးပါလေးရရင်တော့တော်လေးအပကူမမမရလိုက်ဘူးဘွားလည်းမလောင်မရှိုပ်ပေးမှသာတခါချုပ်ပြီးမှတော့နောက်တခါလာမရှိုပ်ဘူးလို့အောင်းမေးတာသူများတကပြောတယ်ဒီပင်ရွာလေးလေးပေါ်အေးနေရွာသုံးဟွာရှို့တာနှစ်ခါသုံးဟွာပြာရှို့တာရွာလည်းစိတ်မကြောက်ပြောတာဘွားဩဘုံကြီးကြောင်းတယ်နီနီလေးပဲကြောင်းတယ်တနည်းတော့ရှို့မှမဟုတ်ဘူးမှသာအကျမစက်တက်ကပြီးခဲ့တဲ့2022ခုနှစ်ဇွန်လ10ရက်မှာကန်တက်ရွာကိုပရမအချိန်မီးရှို့ခဲ့ပြီးအဲ့ဒီအချိန်တုန်းကအိမ်ချိန်52လုံးမီးလောင်ပျက်စီးခဲ့ပါတယ်ဒုတိယအချိန်မီးရှို့မှုက2022ခုနှစ်နိုဝင်ဘာ26ရက်မှာဖြစ်ပြီးတော့အိမ်ချိန်9လုံးပျက်စီးခဲ့တယ်လို့ဒေသခံတွေကပြောပါတယ်တတိယအချိန်ဝင်ရောက်မီးရှို့မှုမှာအလင်းအငိုက်ဝင်ရောက်လာတဲ့အတွက်ဒေသခံပြည်သူတွေအနေနဲ့ပျက်စီးတွေမယူဆောင်နိုင်တော့ဘဲကိုလိုယုံထွက်ပြေးခဲ့ကြရတာပါအဲ့ဒါကြောင့်ဒေသခံပြည်သူတွေမှာစာဝင်းနေရအတွက်အခက်ကြုံနေရပါတယ်ခုဆိုရင်ပေါ့ဒါစစ်ကောင်စီအာဏာသိမ်းစဉ်ကစပေါ့နော်ကျွန်တော်တို့အခုကနေရကိုစစ်ကောင်စီစစ်သားတွေကဝင်ရောက်ကဖျက်ဆီးတာဖမ်းဆီးတာဆိုရင်34ချိန်ရောက်ပေါ့ဗျာအခုကမိရှူတာဆိုရင်2022 6လပိုင်း10ရက်နေ့ကတခါ2022တခါဟိုပါပေါ့17လပိုင်း26ရက်နေ့ကတခါနှစ်ခါအခုဒီရောဆိုရင်3ချိန်ရောက်ပေါ့ဗျာစစ်ကောင်စီမိရှူဖျက်ဆီးသွားတာပေါ့နော်အမအဲ့မှာတကအဲ့6လပိုင်း10နေရမိစားရှိရတော့52လုံးပေါ့နော်အစာဦးပေါင်း90ပေါ့နော်နောက်တကစက်တလပိုင်း26နေရရှိုးတာက9လုံးပေါ့အဲ59လုံးဒီတကတော့ကျွန်တော်ဟိုလောက်ရသေးဘူးဗျာကျွန်တော်စေးတော့မကောက်ရသေးလက်ပတ်ကြည့်လာပါကျွန်တော်တရားတော်ခန့်ပေါ့နော်တရားတော်ပါဗျာဟိုမိရှိုးပါပေါ့နော်အဲ့ပေါ့ခုကပျက်စီးဆုံးရှုံးတာလည်းအများကြီးပါခုကပြည်သူတွေဆိုခုဘယ်လိုဖြစ်လုံးဆိုတော့တချို့ဆိုလည်းလက်လုတ်လက်စားတွေပေါ့နော်ဘာမှမရှိဒီခုမိုးရတယ်ပေါ့နော်ခု73ရက်နေရပေါ့နော်ဒီလပိုင်း73ရက်နေရမိုးကလည်းဇွာကြီးရလေကြီးဆိုပဲဒီကနေ့ဆုံချုံသွားပါတော့ဧက350ကန်လောက်နဲ့ဆိုတော့ဆုံချုံသွားနဲ့အခုပေါ့နော်မီးရှို့ရနဲ့ဆိုတော့အစားမဲ့ဘောမဲ့ဖြောက်သွားပါတော့အခုလောလောဆယ်အနေထားမှာဆိုအခုမီးလောင်သွားလူတွေဆိုရင်အဝတ်စားပဲရတော့တယ်အိုးခွက်ဆလောင်ကစားဘာမှမရှိဘူးပေါ့အဲ့တော့အခက်ခဲလေးတွေတော့ညာကြီးကြီးရပေါ့ဗျာအကြမ်းဖက်စစ်တပ်ရဲ့ခြေရတွေကိုဝင်ရောက်ဖျက်ဆီးပြီးမီးရှို့တဲ့လုပ်ရက်တွေကြောင့်ခင်းမြို့နယ်အတွင်းကအနီးအနားရွာ၊နှောက်ကုန်းရွာ၊မောင်ပြေရွာ၊ဝေကုန်းရွာ၊ကံတက်ရွာနဲ့မြစ်တော်ရွာကဒေသခံပြည်သူ1800ကျော်နေရဲစွန့်ခွာထွက်ပြေးတိမ်းရှောင်နေရပါတယ်။ထွက်ပြေးတိမ်းရှောင်နေရတဲ့ပြည်သူတွေကတော့အမျိုးသားညီညွတ်ရေးအစိုးရကိုဖြစ်နိုင်မယ်ဆိုရင်ထောက်ပံ့စေခြင်းနဲ့ဆိုပြီးတော့လည်းမှတ်ချက်ပြုပြောဆိုထားပါတယ်။နိုင်ငံတကာကတော့ပြည်သူတွေကိုဒီလိုနှိပ်စက်နေတဲ့အကြမ်းဖက်စစ်ကောင်စီကိုအရေးယူပိတ်ဆို့မှုတွေပြုလုပ်ပေးဖို့အတွက်တောင်းဆိုထားပါတယ်ရှင်။
ခုနောင်းလေလိုအပ်တာတော့ကျွန်တော်တို့မှအိမ်မှာအခုအိမ်ဆော့ဖို့ကပေါ့နဲ့ခက်ခဲတာပေါ့နော်ဆယ်သွားကကြောထရွက်တို့ပါတို့ကစားမိုးဖို့ကခက်ခဲလေးဖြစ်တယ်ကျွန်တော်ပြစ်လိုက်နိုင်ရင်ပေါ့နော်ရွက်ဖြစ်နေလေးပေါ့လူချင်းတဲ့ပေါ့နော်ဒါတက်နိုင်တဲ့ဘက်ကနေပေါ့ပေါ့သွားရွက်ဖြစ်နေလေးနဲ့အဲ့စားဖို့ကလေးပေါ့နော်ဒါတော့ရက်ပိုင်းမပေါ့တလားသာတော့ပေါ့နော်ဒါအခုဒီနေ့ပြေးနိုင်နေဆိုရင်ပေါ့နော်ဒါဒါပြေးနိုင်မှာပါပြေးနိုင်ရင်လည်းကိုကြီးဖို့ကပေါ့အနေပြီးဆိုရအောင်တော့ကျွန်တော်တောင်းဆိုချင်ပါလေပေါ့နော်စစ်ကောင်စီကတော့ကဘာကိုပြောချင်တာကတော့အခုစစ်ကောင်စီကမင်းအောင်လည်းဦးသေးတဲ့စစ်ကောင်စီစစ်တပ်ကိုကဘာကိုကျွန်တော်ပြောချင်တာကအမိတ်ဆုံးမှုတွေလုပ်ပေးကြပါမင်းအောင်နဲ့ပတ်သက်လို့ဘတ်ချက်တွေဝင်ငွေတွေရနေတဲ့အခွန်အာဏာတွေရှိတဲ့အားရောပေါ့နော်အုံလုံးကုမ္ပဏီတွေတို့နိုင်ငံတွေအသီးသီးရပေါ့ကျိုးနဲ့ပိတ်ဆို့ဖို့အရေးယူရပေါ့နော်အရေးယူပေးဖို့ကကျွန်တော်တောင်းဆိုချင်တယ်ဒါမှလက်စီနေပါပါအဲ့ပါမရတော့မှအကုန်ဝင်နေလေနိုင်ငံတကာကနေပိတ်ဆို့မှုရှိရင်ကျွန်တော်တို့အခုဒီတိုင်းမှာကျွန်တော်တို့ပြည်သူတွေပတ်လိုက်ဝီးရွှေရှုံးနေဝီးနေနဲ့ဘုံချဲလိုက်နဲ့ဒါလုံးတွေကအဲ့တော့ကဘာကိုတောင်းဆိုချင်တာကအားလုံးမရောက်နိုင်စစ်ကောင်စီစစ်တမ်းနဲ့ပတ်သက်နေရဲ့အားလုံးပေါ့နော်ဒါစီးပွားရေးလုပ်နေတဲ့လူတွေဒါရပ်တန့်ပေးဖို့ပေါ့နော်ပိတ်ဆို့ပေးဖို့ကျွန်တော်တောင်းဆိုချင်ပါတယ်ကဘာဘူးပေါ့မင်္ဂလာပါကျွန်တော်တရုတ်ဆောင်တောင်းပါကျွန်တော်အခုပြောချင်တာလေးကကျမ်းဖက်စစ်ကောင်စီကလူထုအာဏာကိုမတရားသဖြင့်သိမ်းယူဖို့စ조사ခဲ့ခြင်းကနေစပြီးဤသူရန်သူတပ်ဖွဲ့သဘောထားပြီးမျိုးမျိုးစုံနဲ့ရက်ဆက်ရုံမှနေရတယ်လို့ဤသူတွေအားလုံးသိပါဒါတွေကိုမာကြီးကလည်းသိရှိပြီးကျမ်းဖက်စစ်ကောင်စီရဲ့ရာဇဝတ်မှုတွေကိုသာစီရေးယူနိုင်ဖို့လိုအပ်လာပါတယ်ဒါကြောင့်ကျွန်တော်တို့ကမြန်မာနိုင်ငံရဲ့တရင်အချက်လက်အမှန်တွေကို social platform မျိုးစုံအနေနဲ့တစ်ဆင့်ပြဖို့တင်ပြနေကြတာဖြစ်ပါတယ် Facebook platform သာမကအခြား social platform တွေဖြစ်တဲ့ Twitter, Instagram, YouTube စတာတွေကိုပါတွင်တင်ကြကြအသုံးပြုပြီးလင်းအချက်လက်တွေမျှဝေနေကြတာကိုတွေ့ရပါတယ် social platform တွေဟာလင်းစီးဆင်းမှုများဆန်းတယ်မြန်မာတွေဝါရဖြန့်အလိညာစကားတွေစတာတွေကိုလည်းဖြန့်ဝေနိုင်တဲ့နေရာတစ်ခုဖြစ်တာမို့ကျွန်တော်တို့အနေနဲ့မှန်ကန်တဲ့တရင်အချက်လက်တွေကိုတော့မျှဝေဖို့လိုအပ်ပါတယ်။ကျမ်းပတ်စစ်ကောင်စီရဲ့ကျူးလွန်မှုတွေတည်ထေခံအထောက်အထားတွေကိုမှန်ကန်တိကျစွာသိရှိနိုင်ဖို့လူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနအနေနဲ့ Official Facebook, Twitter, Website စတဲ့ Platform တွေအားတစ်စက်အချိန်နဲ့တစ်ပြေးညီတရင်မှန်တွေတင်ပြဆောင်ရွက်ရှိပါတယ်။ဒါကြောင့်ပြည်သူလူထုအနေနဲ့မှန်ကန်တဲ့တရင်အချက်လက်တွေသိရှိပြီးပြန်လည်ဖြန့်ဝေနိုင်ဖို့အတွက်လူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနရဲ့ Social Media Platform အကြောင်းသိပေးမိတ်ဆက်ပေးခြင်းပါတယ်။official facebook စာမျက်နှာချက်လက်မှန်တွေကိုနိုင်ငံတကာပုံမသိရှိစေနိုင်မဲ့ official twitter account လူခွေဆိုင်ရာဆောင်ရွက်နေမှုတွေကိုအချိန်နဲ့တပြေးညီသိရှိနိုင်စေမဲ့ official website ဒီ social platform တွေကနေတရင်အချက်လက်တွေအများဆုံးသိရှိနိုင်ဖို့နဲ့တရင်အချက်လက်တွေကိုမျှဝေနိုင်ပါတယ် like and follow လေးတွေလုပ်ဆောင်ထားဖို့လိုအပ်တဲ့အကြောင်းပြည်သူလူထုကိုတရင်စကားပါပြရစေခင်ဗျာyou
ါပခုံးမောတာဝန်နေကိုငါသားကြီးရယူဝေးမှာဆိုပြီးအမေတဖွားဖွားပြောခဲ့တာမှန်ပါတယ်ဒါပေမဲ့ဒါမိသားစုတာဝန်နေဆိုလိုတာမဟုတ်ဘူးသားတို့မိသားစုအရေးတဲ့ပိုကျဲပြန့်တဲ့တနိုင်ငံလုံးအရေးတို့ပြည်သူအားလုံးရဲ့အရေးတို့တိုင်းပြည်အာဏာရှင်လက်အောက်ကလွတ်မြောက်ရေးဟာတို့အားလုံးရဲ့အဆုံးအထိသွားရမယ့်တာဝန်တွေပါသားတို့ရဲ့ဒီရက်ထဲဝင်တော့မလို့စစ်တင်တန်းတော်တော်မင်းကြီးလေးရာမင်းမဲမေးကိုဆောက်ရှောက်လိုက်ကွာအမေဇေယျပြန်လာတာကိုမဆောင်တော့ဘူးလားအမေကိုပြောပြီးမှသွားရင်သွားလိုက်လေငါမေးကိုအားနာတယ်ကွာအမေကငါတို့နှစ်ယောက်လုံးကိုသူတရားဟုတ်သေးကြွေးမွေးဆောက်ရှောက်လာခဲ့တယ်ဒုဖေကလည်းမင်းတည့်ရဲ့တိုင်းနိုင်ချင်းဖြစ်တဲ့သူထောင်ကြတယ်ထောင်ထဲမှာပဲသူကွဲ့လွန်တယ်အမေကလေမြဲရမယ်တားကြီးဖြစ်တဲ့ငါ့ကိုသူအားကိုးတယ်လို့တဖောက်ဖောက်ပြောချတာတစ်ချိန်မှာငါပခုံးပေါ်ကတာဝန်နေကိုငါတားကြီးကယူပြီးမှဆိုပြီးသူအမြဲပြောနေတာခုလိုတော်လန်ရေးတဲ့အခြေဆုံးပြည့်ပြုံလိုက်မယ်ဆိုတော့ငါမေးကိုအားနာတယ်ကွာငါတော့ရောက်မယ်ကွာhello hello ဟာအကိုအဘေါ်ရေလဲမိုက်လာတယ်နော်တောင်တောင်ဖြောင်းဖြောင်းရေတော့ဖြစ်လာဘင်းကတရားနေကြောတော့မယ်ဘလို့လဲအခုကလေ့ကျင့်နေရလားတင်းရခဏနာလို့မင်းစီခေါ်လိုက်တာဒါနဲ့မိကောင်ကိုပြောနေသေးတယ်ကြီးလေနေပါဦးဒါနဲ့စစ်တင်တန်းနေတက်နေရပြင်ပန်းလားဘာမပြောဘာမပြောလားဟုတ်တယ်အမေကအကိုထွက်သွားပြီးရဲကစကားအရင်နဲလာတယ်ပြီးတော့အရင်အထက်ပို့ပြီးဖျားရှိခိုးတဲ့အချိန်ကြီးပို့စိတ်လာတယ်အာတဏီကုံအားရာနဲ့ဖျားစင်ရှိမှပဲတူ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 နဲ့အကိုတို့ဆူတောင်းနေတယ်လို့ထင်ရတာပဲပြည့်ရတိုင်းထုံသာတိုင်းဟုတ်မလားဖျားရှိခိုးနေဆက်လေလိုက်โอเคမင်းတို့ဒီအနေနဲ့ကိုပရိုက်နေတော့ဘယ်တော့ကြီးဟုတ်ကဲ့ပါဘာလို့ပတ်စကားမင်းတော့ဟုတ်ကဲ့ပါကျမကြီးကိုဆိုင်တော့တတThank you.
တ်တားငယ်ကြားမယ်ပြောဘာပြောမှုလဲဘုဒ္ဓနာနင့်ကိုင်နေဆက်တယ်ရသေးရဲ့လားမိသားဖုန်းမဆက်တာတော်တော်ကြာပြီဘာဖြစ်လို့လဲမေးရဲ့မိသားရဲ့အခုတော့အမေစိတ်တယ်လေးလေးနေလို့အေးပါ तू ဆက်တယ်လို့ရှင်လဲအမေကသတိရနေတယ်လို့ပြောပြအောင်နော်ဟုတ်ဟုတ်ဟုတ် तू လိုင်းမကောင်းလို့ဖုန်းမဆက်တာနေပါဦးမယ်ဆက်တယ်ပြောပြမယ်နော်ပြောရရှိလို့ပါ။ထိုင်ရ။ကဲလို့ဘာကိစ္စ။မင်းတို့စီကိုဒီသတင်းစကားတွေငါပြောဖို့ငါကိုယ်ရရောက်လာခဲ့ရတာအဆင်ကောင်းပါ။ကျွန်တော်ကဘာဖြစ်သွားလို့လဲ။အဲ့ဘုံကြောက်လာကြီး။ဒီစားအမေမသိစင်းနဲ့နော်။ဟဲ့ငယ်ကောင်ငါနိုင်ငံရေးသမားတယောက်ရဲ့မိန်းမပါငါဒီလောက်ဒီသွေးကြောင်မယ်လို့နေရထင်နေရလားတာအနိတာကြီးဘာဖြစ်တာလဲပုံမှန်လေးလေးပြောပါသားအန်ဒီစိတ်မကောင်းစရာပါပဲအန်ဒီသားအကြီးကောင်တိုက်ပွဲမှာကြာတော့ပါမင်းရဲ့ဖေတော်မှာဒီအာနာရှင်ကိုနိုင်အောင်မတိုက်နိုင်ဘူးလို့မင်းရဲ့ကိုဆက်ပြီးတော့တိုက်ခဲ့ပေးမယ်လေလမ်းခုလက်မှာကြာဆုံးသွားပြီဆိုတော့ဒီတခါမင်းအလက်မင်းပခုံးပေါ်ကျလာပြီသွားဝိစာရီသွားတဲ့အဲ့ဒီစစ်အာဏာရှင်ဆိုတဲ့အာဏာရှင်တွေကိုအမြစ်ပြောက်တိုက်ခဲ။နင်ငါ့အတွက်မပူနဲ့။ငါ့ဖတာငါနေတစားတက်တယ်။ကိုကျမ်းမာယူကိုကယူဆိုင်ပြီးတော့အဲ့ဒီစစ်အာဏာရှင်တွေကိုအပြတ်ချေမုန်းကငါတာ။အောင်မွေးနဲ့အတူပြန်လာမယ်။ပီတီရဲ့ပြဲပေါ်တွေကိုပြည်သူလူထုကတောင်းတောင်းဖြားဖြားကြိုဆိုတဲ့အောင်ပွဲမှာအမေလေငါတော့အောင်တဲ့ပြည်ပန်းပိုက်ပြီးကြိုးချင်းနေမှာတာမင်းရဲ့ဖေတော့လည်းငါမကြိုနိုင်ခဲ့ဘူးမင်းကိုယ်ရို့လဲငါမကြိုးနိုင်ရဲ့ဦးနီယောတိုက်လာခဲ့ငါသားတော်တော်တော်မေကိုကျွန်တော်တော်ကြား
ကျွန်တော်စကားမှာဆက်ဆောင်နေတာများလာတယ်။စေဖို့လိုနေပြီ။ဘာစိတ်မပြေနေကြလဲ။ STP ပြန်ရှိတယ်။
အရှမ်းမြန်တယ်ငါကူတွဲလိုက်မယ်လုံလေလုံကြုံလေအမကန်ချက်လက်ရှိတယ်ဖာရစ်ပိုလီပြီးသွားရေးဆရာမကြီးကလေးတွေကျောင်းဆောင်တွေစောက်ဖို့အတွက်ကျွန်တော်ပတ်စံလွှဲလိုက်မယ်နော်မတော်တော်လိုင်းရဲ့ဘတ်တော်သားတွေရဲ့ဘန်လက်လက်ဧကံလူဘန်ကမ္ဘာတဲ့တဲ့ရေးစီစဉ်ကနေကြိုဆိုပါရစေစက်ကောင်စီလော်ဘီမိုင်းဝဲ Telegram Channel ကတရမတစ်ခုကိုရေးတင်ပြီးပြည်သူတွေကိုချင်းထက်နေပါတယ်အဲ့ဒါကတော့ထားနိုင်ငံအတွင်းမှာတရားဝင်နေထိုင်ပြီးတော့အကြမ်းဖက်မှုတွေလုပ်နေတဲ့ NUG PDF နဲ့ထောက်ပို့တွေကိုထိုင်းဝန်ကြီးချုပ်ကစီမံချက်နဲ့ဖမ်းဆီးနေရလူရည်နှစ်သိန်းဝန်းကျင်အထိဖမ်းဆီးရမိနေပြီလို့ရေးသားဖြန့်ချီနေရပါအဲ့ဒီပွဲပြန်နှံ့မှုက like 900ကျော် view 36000ကျော်နဲ့ share 40ကျော်ရှိရကိုတွေ့ရပါတယ်အကြောင်းအရာကိုစစ်စစ်ကြည့်ရခါမှာလွဲမနေရတွေ့ရပါတယ်လွတ်လပ်ပြီးယုံကြည်စိတ်ချရတဲ့တင်းထဏာတွေမှာကထိုင်းလူဝင်မှုကြီးကြပ်ရေးရဲတပ်ဖွဲ့ကရက်120စီမံချက်နဲ့တောက်ထားမဲ့တွေကိုစစ်စစ်နေရမြန်မာလုံသားနှစ်သိန်းနီးပါးကိုထောက်ထားမဲ့အဖြစ်နဲ့ဖန်စီထိမ့်သိမ်းထားတာဖြစ်တယ်လို့ရေးသားဖော်ပြခဲ့ကြပါတယ်။မှန်ဝေ channel ဖော်ပြချက်ကိုဖတ်ချက်ရကြည့်မယ်ဆိုရင်ပြုပြင်စီမံတင်ဆက်ချက်ဖြစ်နေရကိုတွေ့ရပါတယ်။သတင်းလာချင်းလာခွဲခြားသိမြင်ပြည်သူလူထုတရလုံးဂျင်းထက်ခံရခြင်းတင်မှာခင်ဝေးပျော်ရွှင်နေကြပါစေ။ဒီနေ့အတွက် PVTV ရဲ့ထုတ်လွှင့်တင်ဆက်မှုအစီအစဉ်ပြီးဆုံးပြီဖြစ်ပါတယ်။မြန်မာနိုင်ငံသူနိုင်ငံသားအားလုံးကိုစိတ်နှပါလုံးချုပ်အေးချမ်းကြပါစေလို့ PVTV အဖွဲ့သားတွေကစတောင်းမေတ္တာပို့သလိုက်ပါတယ်ရှင် PVTV ရဲ့တော်လိုင်းရေးဆိုင်ရာအစီအစဉ်ကောင်းတွေကို PVTV ရဲ့ YouTube Channel Facebook Page နဲ့ Website တို့ကနေနေ့စဉ်ထုတ်လင်းတင်ဆက်လျက်ရှိသလို Maxima နဲ့ GTV တို့ရဲ့ Satellite Channel တွေမှာလည်းကြည့်ရှုနိုင်ပြီဖြစ်ပါတယ် PVTV ရဲ့ YouTube Channel ဖြစ်တဲ့youtube.com/c/pvtv မြန်မာကိုပြည်သူတွေကြည့်ရှုရတဲ့ရရှိရငွေတွေနဲ့ဒေါ်လာရင်းမှာမြင့်မြတ်စွာအသက်ပေးခဲ့ကြတဲ့ຫນွေဥသူရဲကောင်းတွေရဲ့ကြံ့ရည်သူမိသားစုတွေကိုထောက်ပံ့မှုတစုံတရာပြုလုပ်ပေးနိုင်ဖို့ရည်ရွယ်ပြီးတော့ဒုຫນွေဥသူရဲကောင်းအတွက်ຫນွေလိုက်စာချုပ်ကိုတစ်လလျင်3ဦးစာဝယ်ယူပေးလျက်ရှိနေပါတယ်ကျွန်းတွေဦးသူရဲကောင်းတွေရဲ့ကြံ့ရည်သူမိသားစုတွေကိုဖေးမကူညီစောင့်ရှောက်ဖို့ငါတို့မှာတာဝန်ရှိတယ်လို့ခံယူချက်နဲ့တူတဲ့လူရှင်တွေအနေနဲ့လဲ facebook.com/ourspringshero facebook page ကနေပတ်သက်ဆက်သွယ်ဝယ်ယူနိုင်ကြအောင်ပတင်းစကားပတ်အပ်လိုက်ပါရရှင်